ဒီလားလေဒီလားကလည်းအမေဖေကူကနားလာတယ်မလောက်ဖြစ်နေတယ်အပါတော့မယ်ဒီစင်းရတဲ့မှာနေခဲ့လိုက်တော့ကြတော့လာတွေ့တာအဖြစ်နေရလဲမျက်နှာလဲကဘာပြက်နေလေရုံနဲ့အေးပါကွာဒီလားလဲအိမ်လာကနဲ့အမေဆေးကူကသားလာကနဲ့မလောက်ဖြစ်နေတယ်မင်းနဲ့ကနဲ့မတွေ့တာတော့ဘလောက်မှမကြသေးဘူးဘာအလုပ်တွေလုပ်လို့အဲ့လောက်ထိညံ့ညံ့ဆန်ဆန်စီးပွားသွားတာလောက်ကားလွယ်လွယ်လေးပဲပစ္စည်းတစ်ခုကိုတနေရာနဲ့တနေရာပို့ပြီးအောင်ပဲတစ်ခေါက်ပို့ပြီး3လောက်စာလောက်ရတယ်ဖိုင်မလားအတိုင်းကြောင့်ပြီးမယ်ဟာစင်ပါဒါပေမဲ့အဲ့ဒီအလုပ်ကတရားမဝင်နဲ့မကောင်းတဲ့အလုပ်မဟုတ်ဘူးလားကောင်းတာမကောင်းတာနောက်ထားစမ်းပါမင်းနေမကောင်းဖြစ်နေတာအရေးကြီးလားမင်းရဲ့ရိုးသားမှုကအရေးကြီးလားစဉ်းစားငါနောက်တဲ့နိုင်ဝက်နေကားကိဘက်ကငါလက်လိုက်ရှင်လိုက်ခဲ့ဒါပဲကောင်းတာမကောင်းတာနောက်ထားစမ်းပါမင်းနေမကောင်းဖြစ်နေတာအရေးကြီးလားမင်းရဲ့ရိုးသားမှုကအရေးကြီးလားစဉ်းစားငါနောက်တဲ့နိုင်ဝက်နေကားကိဘက်ကငါလက်လိုက်ရှင်လိုက်ခဲ့ဒါပဲအရန်ပင်မနေပြီလားအမေကတော့တန်းပင်မမှာပဲစိုးရိမ်တယ်ငါသားလေးရိုးရိုးတသားနဲ့ရှာကျွေးတဲ့သမင်းတလုတ်ကအမေအတွက်တော့အကောင်းဆုံးဆေးပါပဲကွယ်မူမချုပ်ခင်တော့အိမ်ပြန်ခင်တော့ဒါအမြင့်ဆုံးကကျင်နေပါတော့အမေရဲ့ဒီလောကကြီးတဲ့မြေတတရားကိုလေမေတ္တာတည်တဲ့ခေ
လိုက်ပြတော့ ဘာဖြစ်လို့လဲ ငါအမေကဒုစရိုက်လောက်ကရတဲ့ပတ်စံနဲ့စေပကုစေချင်ငါပြင်မခံပြီးရိုးရိုးသားသားရှာလို့ရတဲ့ပတ်စံနဲ့စေကုစေချင်တာ မင်းကတော့အဖျားအနာမ